ဒီကားကဒီဇာတိမြေဆွဲကားကပြောမယ်ဆိုရင်တော့ဒီကျွန်တော်တို့အများကြီးအကုန်လုံးပေါ့စူးစမ်းထားပါတယ်အဲထူးထူးခြားခြားလေးဖြစ်လိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်ဆိုတော့ရင်ခုန်မှုကတော့အဲထွက်လာတဲ့အခါကျရင်ပြည်သက်တွေအားလုံးလည်းကြိုက်ကြလိမ့်မယ်ကျွန်တော်တို့ကိုယ်တိုင်လည်းအဲကြိုက်ကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်အနေနဲ့ကတော့ဒီနိုင်ငံခြားနဲ့ပတ်သက်တဲ့အတွေ့အကြုံတွေအများကြီးရပြစ်တာပေါ့နော်နိုင်ငံခြားသားနဲ့လှုပ်လှုပ်တဲ့အတွေ့အကြုံတွေအများကြီးရပြစ်ပါတယ်ပြီးတော့ဂျပန်မှာရောက်ခဲ့ဖြစ်တဲ့အတွက်ကြောင့်ဂျပန်နိုင်ငံနဲ့ပတ်သက်တဲ့ဘဝတူတာရဲ့အတွေ့အကြုံတွေလည်းအများကြီးရပြစ်ပါတယ်အများကြီးရပြစ်ပါတယ်ခင်ဗျဇာတိမြေဆွဲကနဲ့ပတ်သက်ပြီးတော့ကျွန်တော်စင်တိုင်းစင်တိုင်းမှာအားရချင်တဲ့မှုရှိပါတယ်ခင်ဗျဟုတ်ကဲ့ဒီကား location တွေလည်းအရန်လှတယ်ပြီးတော့ရိုက်တဲ့ကျွန်တော်ဆရာမတ်ကြည့်ပြုရှင်ကလည်းအများကြီးစူးစမ်းထားတာကျွန်တော်တွေ့ရပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းတေချာအများကြီးကျွန်တော်စူးစမ်းထားပါတယ်။ဒါကြောင့်ဒီကားကိုရုံတင်လာတဲ့ခါမှာခုနကကျွန်တော်ပြောခဲ့သလိုပါပဲအားလုံးဟိုကြိုက်မဲ့ကားလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ။